ဒီလေးတက်ပြီးတော့ဟမ်အဲ့ဒါရိုက်နေတာပဲအဘိကျေနော်ဘုမလေးပြမဒီလားလာအဲ့ဒါပြီးမှလာဒီလားရိုက်နေနော်အဲ့လိုကြိုင်းတာနော်ဘမလေးကြော်မယ်ပဲဒီလေးကြော်ပါပြောလိုက်အောင် ပဲဒီလေးကြော်ပါပါ ပဲဒီလေးကြော်စားပါမယ် ပဲဒီကြော်စားပါမယ် ကျုပ်တို့လေးကိုစီတက်မယ် ကျတော်နေကိုစီတက်မယ် ပဲဒီလေးထည့်မယ်ဒီစားလိုက်နော် ထည့်မယ် ပဲဒီလေးထည့်ပါပြီ ထည့်ပါအောင် ပဲဒီလေးထည့်ပါပြီလို့ ထည့် နော် ပါရှင်ခုကတော့ကျမတို့ကပဲဒီကိုရေစိမ်ထားတဲ့ပန်းဒီလေးရပြီဆိုကျတော်နေလေးနဲ့ထည့်ကြောပါပဲ ဟုတ်ပါတယ်မွေးလိုက်ပါအောင်မယ် ထည့်ပါအောင်မယ်ခုဆိုရင်မီဒီနဲ့ရော့သွားပြီပေါ့နော် ဒီလေးမရောသေးပါဘူးနော်ဟာရီက မဝါနဲ့ပကတိစားလိုက်လေအမင်းလုံးနေလေကိုင်းနာ ဒါပါ့မထည့်ပါမယ် ဟာလေ ချုံမဆိုင်ချုံမလေးနည်းနည်းထည့်ပါမယ် ရှုံမောက်ဆိုင်ရှုံမနဲ့ဆဲပါမယ်။ဟိုလူတွေက မထည့်လို့ထောက်ထား မ တယ် ကြိုက်ရင်ရှုံမောက်ထည့်လို့မရပါဘူး မထည့်မကြိုက်တော့ဘောကအသားမလေးကြိုက်အသားမလေးထည့်ပါမယ် ။တားမောက်လေးကြိုက်တော့တားမောက်လေးရောမွေးရောင်းလို့ဗလား။မွေးရောင်းတားလို့မလေးထည့်ပါမယ်။ ပြန်ငပြားလေးနည်းနည်းထည့်ပါမယ်အားလေးပြီးမွေးပါမယ် အေးရရင်နည်းနည်းလေးဟွာအနေနဲ့ချို့တော့ထည့်ပါမှာ မွေးပါမယ်နော်ခဏပိတ်ထားတာ ။ဟိုင်ဘိုင်ဒီလိုဟိုကကြော်လေးရပါ။ဘေးဒီကြော်လေးနဲ့ပြောင်းကြော်လေးပဲကြော်လေးရပါရှင်ဘေးဒီခွာလေးရှင် ဖားလေးပါလို့ ဒီပါလေးရောပဲရှင် ဒါကတော့အိမ်ကအမွေးစိတ်မလို့သူများအိမ်ကနေလာနေတယ်အမွေးစိတ်မလို့ ပါဒီ အိမ်မှာလာပြီးတော့အမွေးစိတ်နေတာရောကျတူနီမကိုင်းပြလိုက်အခရညင်းဒီကျငါဒီဖယုံဒီကျောက်ဖယုံဒီဒီဘက်မှာဖလောင်တောင်မွေးကျော်နေပါပြီပဲဒီကျော်လေးပါပြီးကျုပ်လေးဖောက်ထဲပါမယ်ကျုပ်လေးဖောက်ထဲပြီးတော့ကြိုက်နေခါနေနော် မွေးပါပြီရှင် မွေးနေပါပြီရှင်ဒါတော့ပဲဒီကျော်လေးပါမနူးသေးဘူးထဲပါပြီလို့ကျုပ်လေးကိုထဲပြီးမွေးပါမယ်လို့ကျုပ်လေးထဲပါပြီလို့ကျုပ်လေးထဲပြီးမွေးပါမယ်လို့